စစ်ကောင်စီရဲ့ထိုးစစ်ကြောင့်မြန်မာနိုင်ငံဘက်ခြမ်းကင်းပြည်နယ်ထဲမှာစစ်ရှောင်နေတဲ့ပြည်သူတွေဝမ်းနဲ့ပတ်သက်တဲ့ရောဂါတွေဖြစ်နေပြီးစေဝါနဲ့ရေသန့်တွေလိုအပ်တယ်လို့အကူအညီပေးနေသူတွေကပြောပါတယ်ဒီသတင်းကိုကိုမင်းညိုကပေးပို့ထားပါတယ်ရှင်ဒီဇင်ဘာလ15ရက်နေ့ကလေးကစပြီးစစ်ကောင်စီရဲ့ထိုးစစ်ကြောင့်ကင်းပြည်နယ်အတွင်းမှာရောထိုင်းဘက်အချမ်းမှာပါစစ်ဘေးရှောင်ပြည်သူတွေတိုးလာနေပါတယ်မြန်မာဘက်အချမ်းမှာခြံနေတဲ့စစ်ဘေးရှောင်တွေဟာရက်ရှည်လာတာနဲ့အတူရာသီဥတုအေးတာကြောင့်ချောင်းဆိုးတာတွေ C1 ပတ်သက်တဲ့ရောဂါတွေဖြစ်နေတာကြောင့်ရေသက်တွေလိုအပ်နေတယ်လို့ဒုက္ခသည်စခန်းရောက်နေတဲ့ချမ်းမာရွေးဝင်တဲ့တယောက်ကပြောပါဗျာ။ဝန်းနဲ့ပတ်သက်တဲ့ဟာနော်ချောင်းဆိုးတယ်ဒီဘက်မှာလေခလေးချောင်းဆိုးစေလူကြီးချောင်းဆိုးစေနော်။နောက်ပြီးလို့ရှိရင်ဟောဝမ်းကြိုက်တာတို့ဝမ်းမကောင်းတာတို့ဝမ်းရောတာပေါ့အဓိကတော့ဒီမှာရေမရတော့ C နဲ့ပတ်သက်တဲ့ရောဂါတွေဖြစ်လာတယ်။ကျွန်တော်လှူမယ်ဆိုတော့တောက်ရည်နဲ့များလှူနေလေနော်။တချို့ဒုက္ခသည်စခန်းတွေမှာယာယီစည်းကမ်းတွေဖွင့်ထားပေမဲ့စခန်းရဲ့သုံးပုံတစ်ပုံလောက်ကအော့အန္တာနဲ့ဝင်းနဲ့ပတ်သက်တဲ့ယောဂါတွေဖြစ်ပေါ်နေတာကြောင့်ဒက်စာနဲ့ရေသန့်အရေးပေါ်လိုအပ်နေတယ်လို့ဖလူလေးစခန်းကသူနာပြုတစ်ယောက်ကပြောပါတယ်။ဆေးရောက်လာတဲ့အများစုကဝင်းလျှော့ကြတယ်ပေါ့။ရှင်ရလည်းတောက်ရည်လည်းခက်ခဲနေနေဖြစ်တယ်။နောက်ခါကျတော့အစားအသောက်တွေကပေါ့နော်တချို့ဆိုလို့ချင်းအတင်းနာမငပြောသေးဝယ်ရရကဆိုရင်မနဲ့လေးလို့လည်းဖြစ်မှာပေါ့နော်ဆေးအုပ်နေဖြစ်မှာပေါ့အရင်ကလည်းသွားကြတယ်အဲကြတယ်ဝင်းလျှော့ကြတယ်အစားအသောက်နဲ့လည်းဆိုင်နေနဲ့လည်းဆိုင်ဒီမှာရှိတဲ့လူတွေရဲ့သုံးလုံးပုံတစ်ပုံတော့ကတော့တိတိတတ်တာဖြစ်လူလက်ပိုင်းကလူကြီးရောခလေးလေးတွေပေါ့ဆေးတွေကတော့ဆရာမတို့ဒီမှာဆက်ပေးတာရောဟိုကအစာအိမ်နဲ့ပတ်သက်တာအိုမီပရာဇုန်တို့ရင်းနဲ့တင်းတို့နိုက်ကိုတင်းတို့အဲ့လိုမျိုးမထိုးတို့နောက်တော့တဆာတို့ဒီတန်းလို့ပေါ့နော်ဝိချိတဲ့လူဆိုဆရာမကအတော်စီသူလူရံတွင်ပြရပေါ့အထက်ကလောကတော့ရေလဲလို့အပ်တယ်စီးလဲနည်းနည်းလို့မနေတူအဲ့ဒီဒုက္ခသည်စခန်းတွေကိုကူညီပေးနေတဲ့အဖွဲ့တွေကနေရာမှာရင်ပြုတ်လုံနိုင်တဲ့ရေသန်းဆက်တွေစီစဉ်ပေးကြပေမဲ့အဆင်မပြေတာတွေရှိတယ်လို့သိရပါဗျ။ CDN ဆရာဝန်တွေသူနာပြုတွေရှိနေပေမဲ့ဝမ်းလျှော်မှုကများလာတာကြောင့်ရေသန့်အရေးပေါ်လူနေတယ်လို့ကူညီရေးအဖွဲ့တစ်ဖွဲ့ကပြောပါဗျ။မြန်မာဘက်အချမ်းအခေါ်ပေါ်အဲ့တော့ခေါမနောင်ရွာလို့တုံနှုံနဲ့ရွာနာမှာလူကြီး9000တာခန့် refugee camp တစ်ခုရှိတယ်။အဲ့မှာပထမတုန်းကထားတောက်ဆရာတွေကျန်တဲ့ဆေးဝါးတွေကတော့ကျွန်တော်တို့ဒီဘက်အချမ်းကနေပြီးတော့တက်နိုင်တော့ကဲ့ပြီးတော့လောက်ပြီးယူပြီးပါရင်အပေါ်ပါသွားဖို့ဒီ trial တွေလည်းကျွန်တော်တို့စီစဉ်ပေးရတယ်ဒါပေမဲ့ကျွန်တော်တို့ဒီကြားထဲမှာရေစစ်ဖို့ရေတန့်ဖို့တောက်သုံးရေအတွက်အနည်းမျိုးမျိုးကြိုးစားတယ်ရေစစ်ဖို့အတွက် ready made ဟာတွေလောက်ပြီးအဆင်မပြေလို့ကျွန်တော်တို့အခုအချိန်မှာတောက်သုံးရေအတွက်အရန်အရေးကြီးအရေးပေါ်လိုအပ်နေပါဆိုတော့ဒီ one pure one show ယောဂါဖြစ်တာကြောင့်ကျွန်တော်တို့ဒီရေစုဆေးပြားတွေဟိုဆေးခတ်တာတွေလို့ပုံစံမျိုးတွေလည်းကြိုးစားခဲ့ဘူးတန်ရတက်သားတွေအတွက်လည်းအော် CDN ဒေါက်တာဖာရခုလိုပုံစံမျိုးတွေအထိလေဟိုရှိခဲ့တယ်အရေးအကြီးဆုံးကတော့တော့ရှိမှာအခုရေတန့်အရန်ဟောအရေးကြီးလို့အနေမြန်မာနိုင်ငံဘက်အချမ်းကရင်ပြည်နယ်ထဲမှာယာယီစစ်ဘေးရှောင်စခန်း9ခုဝင်းကျင်ရှိပြီးဒီဇင်ဘာလ28ရက်နေ့အထိစစ်ဘေးရှောင်ဒုက္ခသည် 4,500 လောက်ရှိနေတယ်လို့ထိုင်းနိုင်ငံရောက်စစ်ဘေးဒုက္ခသည်ကူညီကယ်ဆယ်ရေးအဖွဲ့ကတာဝန်ရှိသူတို့ကပြောပါတယ်ထိုင်းမှာချမ်းမှာစစ်ဘေးရှောင်1,000ကျော်ခိုးလုံနေပြီးထိုင်းအာဏာပိုင်တွေကလူသားချင်းစာနာတဲ့အနေနဲ့လက်ခံစောင့်ရှောက်ထားပါတယ်ကျွန်တော်မင်းညို့ပါခင်ဗျာ